အကယ်ဒမီကတော့မရရှိမှရတဲ့ခံစားချက်ပါအဲ့တော့ဝမ်းသာပါတယ်ကျွန်တော်တို့ဟိုလုပ်ထားခဲ့တဲ့အရာလေးကိုအတိမတ်ပြုခံရတယ်လို့ခံစားရတဲ့အတွက်ဝမ်းသာပါတယ်ဟုတ်ကဲ့ပါကျွန်တော်ကေဘီယာတွားခဲ့ပြီဆိုတော့ကိုခံစားချက်ကဘယ်လောက်ထိတော့ပြုထားတာလဲအာရသွားခဲ့တယ်ဆိုတော့လည်းကောင်းတာပါနော်ဒါပေမဲ့လည်းကျွန်တော်အနေနဲ့တော့ဒီဘာမှလည်းမမျောလင့်ထားဘူးကျွန်တော်ရင်ခုန်မှုလည်းဝီးလို့ပါသေးတယ်ဘယ်လောက်ထိလဲကိုအားရတယ်အာကျွန်တော်အာလိုအပ်ချက်တွေအားနည်းချက်တွေရှိတယ်လို့ကိုကူကမြင်တဲ့နေရာလေးရှိပေမဲ့တချို့စင်းနေမှာကျွန်တော်တကယ်ကိုကျွန်တော်စိတ်တိုင်းကြကျွန်တော်သရုပ်ဆောင်နိုင်ခဲ့တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဒါကိုကူကမြင်တော့ကျွန်တော် idea ဟာဒီ level နဲ့အရင်ထက်တယ်လို့ပြောတယ်ကိုတော်ကဘယ်လိုမျိုးပြောလဲဟုတ်တယ်တချို့စင်းနေဆိုကျွန်တော်အတွက်ပေါ့နော်ကျွန်တော်အတွက်လောက်ရတာအင်မတန်ခက်တယ်ဟုတ်ဘယ်လောက်ထိချင်လဲငါတဝါးသာလောက်ချင်တယ်ဒါဆိုနည်းနည်းလေးပေါ့ကိုနှလုံးကငါတဝါးသာပဲရှိတယ်ချင်လိုက်ပါဟုတ်ကဲ့ကျွန်တော်အရင်ကြည်ခွဲနေရပြီးတော့ဟိုထွက်သွားတဲ့အချိန်မှာဥကျော်ရဲအောင်ဝင်လာတဲ့စင်းနေဆိုကျွန်တော်တက်ခတ်တယ်လေခတ်တယ်ဆိုတော့ကျွန်တော်ပြောရမှာကျွန်တော်အရင်ကြည်ခွဲနေရတာဟုတ်အာသူကကြတော့အဲ့လိုသူ့စတိုင်ကြီးနဲ့ပြောမှာဆိုတော့အဲ့ညာဆိုကျွန်တော်လောက်ရတာခတ်တယ်ဟုတ်ဒါကိုနိုင်ရတဲ့ဟောဒါသူ့ရဲ့အချိန်မှာစိန်နာမျိုးတော့ရှိပါစိန်နာမျိုးတော့မရှိပါဘူးကျွန်တော်နဲ့သူနဲ့အဲ့ကားထဲမှာတစ်စင်းနှစ်စင်းလာပဲဆောင်ရတာပါဟုတ်ဟုတ်ကဲ့ပါဂီတစုတွေတော့ညာရရဘူးလေအကယ်ဒမီကနော်မရီရှင်းဝင်ရတဲ့ခံစားချက်ပါအဲ့တော့ဝမ်းသာပါတယ်ကျွန်တော်တို့ဟိုလုပ်ထားခဲ့တဲ့အရာလေးကိုအတိမတ်ပြုခံရတယ်လို့ခံစားရတဲ့အတွက်ဝမ်းသာပါတယ်ဟုတ်ကဲ့ပါကျွန်တော်ကေဘီယာတွားခဲ့ပြီဆိုတော့ကိုခံစားချက်ကဘယ်လောက်ထိတော့ပြုထားတာလဲအာရသွားခဲ့တယ်ဆိုတော့လေကောင်းတာပါနော်ဒါပေမဲ့လည်းကျွန်တော်အနေနဲ့တော့ဒီဘာမှလည်းမမျောလင့်ထားဘူးကျွန်တော်ရင်ခုန်မှုလည်းဝီးလို့ပါသေးတယ်ဟုတ်ကဲ့ပြုဆောင်ဖို့ပါကိုကောတုံးတက်မယ်ဆိုတော့ဘယ်လောက်ထိတော့ကျေနပ်အားခုရှိလဲကျေနပ်သေးတာပါပါလိမ့်ရှိတယ်ဟုတ်ကျေနပ်တယ်မကျေနပ်ဘူးဆိုတာတည်းကျွန်တော်အများကြီးစူးစမ်းပြီးတော့အော်အရင်ထက်အများကြီးပိုပြီးစူးစမ်းပြီးတော့လုံနေတဲ့လူတယောက်လိုကိုမြင်ပါတယ်ဟုတ်ကဲ့ဒီကတော့ဘာလို့ဖြစ်လဲမဟုတ်ကျွန်တော်ရှေ့မှာ3 4ကတော့တက်ဖူးတယ်ဟုတ်ဟုတ်ဒါကစူပိုခွဲတဲ့အရာနဲ့ဒါကဒီကတော့ကပ်ဖက်ရှောက်ရခံစားလို့ပြောင်းနေတယ်ဟုတ်တယ်ကျွန်တော်ဂီတစုပေးပွဲတွေတက်တဲ့ခါကျရင်ကျွန်တော်ကအဲ့စုပေးပွဲမှာဖျော်ပြရတာများတယ်အကယ်ဒမီမှာကျတော့သေယုဆောင်တွေပဲဆိုတော့ကျွန်တော်တို့ဒီအလုပ်ကိစ္စတွေတိတ်မရှိဘူးဆိုတော့ပျော်ပွားပဲတက်ရတယ်ကောင်းပါတယ်ပေါ့ပွားပွားရှိတာဟုတ်ကဲ့ပါဒီလိုသူကြတာပုံကားလည်းအောင်ပြန်တယ်အကူရတယ်ဘာမလို့ရှိနေပါ့ဘူးလို့နာမည်ထွက်လာဆိုတော့ဒီကောင်ကတခြားနည်းတကယ်ဘယ်လိုပြောင်းနေရှိလဲအဲ့လိုထွေထူးတော့ကျွန်တော်မရှိဘူးကျွန်တော်တော့ရင်အကယ်ဒမီနဲ့ပတ်သက်ပြီးရင်ခုန်မှုကလိုပါသေးတယ်ဟုတ်ကဲ့ပါโอเคปริศนาจาลงปิชิมาสิแจ้งมาบาสิอันเนี่ยเก็บมาสิแล้วเราจะส่งตามไปบาได้เจซุติมาครับครับเจซุครับเจซุครับ